学迪尼，是吧？你，哎，这边这边过来来的嘛？喂，迪尼，长路对面，这边多。丁丁，张东岳瞪眼睛，你看我这小猫嘛？没眼睛。丁丁，张东岳瞪眼睛，你看，背后装满泪水，瞪眼睛都眼睛都白了。昨天没给你接回家了没？哎，刚买的，为你给我带了，free 公司不咯吧？啥意思嘛？喏，把好包哎，把皮具呀，啥意思嘛？我最没有收到多少不咯吧？行，你要瞪眼睛，看你肚皮白，显得也显得，没不显白，那你来了？没路嘞。ตัวเนี่ยไล่ไปจ้ะตัวเนี่ยไล่ไปตัวเลยตัวเนี่ยไปแต่ตัวเนี่ยทำมาบล็อกอะยังนี่จะมาหกผู้ยังนี่จะมาหลุดมาหนูไม่รู้ว่าเป็นอะไรหรอกฉันอะไรหรอกบล็อกอะยังนี่จะมาหกผู้สุดแล้วกูจะแซมยอดอะยังยังไม่ยังจริงเนี่ยปะแซมยอดจีบยังเบาเนาะไอ้เชิดจะมาตั้งยังจะมาฮ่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 า
A ver, hay buena. Tata, tata. มันน่ะอยู่อ่ะยกพวกตลอดนี้รูปบาดีแต่เจ๋เว้ยพวกมันจู่ๆอ่ะจามวยน้าไปชื่ออ่ะบาเนี่ยตะเงินจริงๆท้องแท้ท้องแท้อันใดบ่เนาะยกขานี้ปีดูเว้ยแล้วก็เฟคๆบ่ปล่อยออกมาเว้ยบ่เนาะอ่ะมันรู้แล้วซอสีด้วยล่ะมันไม่ยอมใจนี่มาซุโลเนาะมิมี่เนาะตัวยกขมาดอดท่าอ่ะบาถ้าถ้าช่อๆนี่2รอบชื่อทีละไอ้ย่าจะพูดกองน่ะเว้ยตะเกียบไม่ชอบบาเนี่ยมิมี่อ่ะนะตะเกียบจริงๆพูดรู้สานเนี่ยบาตัวตาเล็ก2รอบก็ดีดีแบบโอเปตัวဒီပဲမဟုတ်လေအရှိတိုင်းကြာလို့ရှိရင်ဒီလိုကိုယ်ရည်ဒီဘွားကြာလို့ရှိရင်မဟုတ်ဘော်တိုမီကေရှိရကွာလမ်းချူလာမှာပါရင်ဖဲလိမ့်မရွှေပွေးကနေဆိုပြီးတော့အရှိမမလွတ်တော့ဘူးတို့ဒီနားမှာပဲနေပြီးဟုတ်ကဲ့ချိုးရလမ်းလေးနောက်တလမ်းလေးအရှိမမြိုင်ဝင်ဘက်ကိုသွားတဲ့လမ်းကိုချိုးရမှာလေအဲ့ဘက်လောင်ရောက်လို့လားအဲ့ဟာနေမှာနေပြီးဝေးစမ်းလမ်းပေါ်တက်ရမှာလေဆောင်းဝင်တော့နေနေဝေးမှဘူးလားဝေးဦးလေတောင်းဝင်ရဝေးစမ်းလမ်းကိုသွားရမှာလေကျွန်မတကယ်ချင်းနေကားမောင်းပြီးတော့လမ်းမသိဘူးရှိကျွန်မကလမ်းပို့တည်ရဟုတ်မှာမလို့ဒီရပဲယူဒီကနေပြန်ငါကမိပွားကြရင်ကိုရမှာငါကိုလို့ရပါဗောညညင်မှတ်ထားနောက်တစ်ခါညင်မှတ်နေမောင်းရင်ဒီနားမှာအဲ့တာအဝိုင်းထိတ်ထားမှာအရန်မော်တော်ဘီကယ်ဖန်းတယ်အဓိကကဖားရတော့အဲ့အကိုေမှားရင်ဖန်းတာဘန်းဆုံးလမ်းဝီးဝီးကနေဖန်းတာနော်ကြည့်နေပြည့်တက်ကြီးတဲ့သတိထားပါဒီနားမှာအရန်ဖန်းပါတယ်အဲ့တော့စီကန်ရှိရှိနဲ့ဒီချာလေးမောင်းကြပါလို့ပြောချင်ပါတယ်ရှင်မမေအတူတူရောဆောက်စားနေလားညီမကြီးညီမတချို့ပါကြည့်ကင်မရာမှာနေအရန်လာနေဆောင်းမအောင်လည်းအလပြင်းတာမစကင်းလေးကောင်းနေကြည့်တယ်မတွေ့လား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 အင်းရှက်နေဒုက္ခပဲနေပါပြီအခုမှတတိယဝါးပေါ့နော်ဗာတတိယဝါးဆိုတော့မွေးနေ့ပွဲသွားတာတငယ်ချင်းတို့ဗရေကိတ်လည်းမှားတာပဲဒါပါဗရေကိတ်ချင်းဗရေကိတ်ချင်းငယ်လောက်မှသူအဲ့လိုကအင်းမြန်မာဝေးပါလို့ပါချက်ကြီးလို့လဲတော့ငါပရိကိတ်ချန်ကြီးလို့သွားပြန်ယူရပါတော့တော်စီရောက်ဝင်ဆိုင်လာရောက်ခါနေမှသတိမရဘူးကျေပွတင်ရတယ်ဘာလို့သွားပြန်ယူလဲအဲ့တော့ဒီရဲ့ကြောင့်အဲ့လီမဟာဟာအဆဲမှတည်တာစမိုင်းတော့လေပရိကိတ်ပါမလားကောင်းမပါမလဲငါပရိကိတ်ဆိုအခုအိမ်ပြန်လိုက်ပါဦးခန္ဓာနော်ကောင်းလိုက်တာဟာလိုက်မအောင်ကြောက်ပြန်မှာမောင်းရဲတော့ပါကြာဒီနားနေပဲလေအားလုံးကိုလိုက်ကက်ရှိရကြိုက်သွားတိုင်းမှာဆိုတော့မမောင်းတော့ဘူးသက်မောင်းတော့ဟွန်းအခုဆိုရင်တော့ကိတ်မုတ်ပြန်ယူဖို့အတွက်အိမ်ပြန်နေပါပြီဒါလားရှေ့ကနေဘက်ကိုပြန်သွားနေပါတယ်တော့ဒီကတော့ဟဲ့မဖို့လို့ရတော့လေကျွန်မတငယ်ချင်းရဲ့ပွားတာကိုခိုင်းရတော့ပါသူ့ငါပြောထားတာကတော့လေမခဲလို့ကိတ်မုတ်နဲ့တဖို့ရိုက်ပေးမယ်အဲ့အိမ်မလာငါပြတွေ့ငါပြောတော့ဒီဟာကိမုတ်ချန်ခဲ့ပြီပါညာနဲ့အခုသူမတွေ့သေးလို့ငါဖုန်းလည်းမဆက်သေးရကျမတငယ်ချင်းရဲ့ကားလေးဘလောက်တန်ရှင်းကြအောင်ကြွားမဲ့ပါလိုက်တယ်ဆိုရှယ်လည်းဘယ်နေငါအပေးလက်ကြီးလဲဟောငါလက်ကြီးဩကျမတငယ်ချင်းရဲ့ကားလေးဘလောက်တန်ရှင်းလဲကျမကြွားမှာကြည့်ခုမှကျမလည်းတွေ့လိုက်ရပန်းသီးကောဆန်ရှိပါပန်းသီးလေးကိုစိုက်ပြထားရပါရှင်အဲ့ဆိုရင်ကတတော်တန့်နေရတယ်ပြောလို့ရပါတယ်သူကလီပေါ်တော့အရင်တစ်ခေါက်တောင်းအောင်ဆိုရင်လေဒီမှာအိုးအရင်မနေ့ကနေမှတခါတန့်ရှင်းလို့ရတဲ့ငယ်လေးမနေ့ကတော့အာဆက်လို့ပါငါရှေ့ပူဆိုင်တယ်
A few moments later. ไปแล้วมาเมาเนี่ยเนาะก็คลีเนี่ยเดี๋ยวไปก่อนอ่ะแล้วคลีลงมาแล้วอืมเดี๋ยวเกียร์ว่าเลยกองเลยจ้ะเสียงมันพูดได้เลยเพราะฉะนั้นเนี่ยยกชิ้นเลยแบบไม่เอาแล้วเฮ้ยไม่มีหรอกต้องหาดีหรือไม่ว่าดีหรือไม่ได้ใช่ไงแล้วแข่งดีดีหรือเป็นเป็น
တတိယရေမှာကြည့်စနေမှာတတိယမင်းနဲ့တက်တယ်ကွာအမင်းနဲ့ကလည်းဘုလုံးခံနေရမင်းနဲ့ငါလည်းမရှိဘူးငင်ငုံကြည့်လိုက်ငါမသိတာဘူးငါအဲ့လိုပြောရင်ငိုးမသိတာငါဒီလိုမျိုးကြည့်နေတာမှမတွေ့မတွေ့တာအဲ့လိုမျိုးကြည့်တာဟာဘာကြောင့်မှမသိဘူးငါဒီလိုမျိုးကြည့်လိုက်ပုံမှန်ပဲလေပုံမှန်ပဲဒီပုံမှန်ပဲမသိတာပုံမှန်ပဲအဲ့လောက်မရှိပုံမှန်ပဲငါဒီလိုမျိုးကြည့်အောင်တော့ထပ်လိုက်ကြည့်ခင်းရိုးရိုးပဲလိုက်ကြလာပါလားတော့လူသားပေသွားမယ်အဲ့ဟာမပေဟာလုတ်ထားကြည့်လားလောက်ခဏကိုလည်းရှင်မျက်နှာသေးနေအေးညီကမျက်နှာလေးကတော့ဆွိပြစုံပဲမင်းရှင်လုံးစိမ်းမလာလေ